ငုတ် ဒီမှာလာနေကြဘူးဒီပဲဖိုက်ကတုံးနေမရဘူးနိုင်ပါဒီဆောက်ကြတယ်ဒီများတယ်ပိုက်နေနေရှော့ပိုက်နေနေရှော့ ရေဝင်တောင်းတာ ဒီကောင်းမူးရတယ်ကြီးလားဖိုက်ကဒါတော့မြေကြီးမရှိဘူးကျွန်တော်အောက်နေတာမရဒီကရောက်ညာဘလို့တော့ရမလို့ တို့အင်အားနဲ့လှုပ်လို့ညင်ငလာထွက်ပြီး ပိုက်တုံးအောင်နော်မမယူ ငုတ်ကြည့်ရပြီဒီအဲ့ဒါနဲ့ဆိုင် ကောင်းပါတာတို့အဲ့ငုတ်တာ ဟုတ်ကြီးရှိ ဟိုကြီးဒီဆွဲတော့လား အဲ့ဒီတစ်ပင်အောက်ကိုမင်းငုံကြီးတစ်ပင်အောက်မှာငလာလေးကြီးပဲ ဟာရူ ဟိုမှာငါပေါက်သွားပြီကျော်မင်းသိရမလားအဲ့နာအဲ့ဆမ်းပြပြီ လို့ကျွန်တော်ဘာမှမဝယ်ရင်ဖြစ်တယ် လို့လား ခမတိုင်း 这把野蛮不一样。ကြီးပဲရှောက်အကြီးပဲငါကြီး ရှိတယ်ငါးတွေရှိတယ်လို့စိုက်ဝိုက်လိုက်ဘုံဘုံလုံးလိုက်ပိုက်တဲ့ကုန်တိုးကုန်တော့ ဟုတ်လေ ငလာတွေငဖဲ လာနာကွာကြော်ကြီးရဲ့ ငလာလို့ ငုတ်ဆန် ဟိုရေပေါ်မှာလိုက်သွားနေတာဟုတ်တယ်ရေပေါ်မှာ အဲ့ပတ်ချေတဲ့နေရော တော့တက်ကိုင်းဘေးထဲမှာလိုက်ကြတယ်သူက